我也晒吧，你看，我也晒吧。小李太没把的，我也晒吧，你看。俺都晒出来，够不着。搞嘛的，完了吧？完了吧？兄弟，这穿的吧？这不是？完了。完了吧？妈个，丢了吧？妈个，丢了吧？这兄弟丢。好玩。来赌吧！来了，不能切我了。这兄弟在一边切我吧。哎呀，我搞不出来。我的，好嘛！好倒霉！好嘛嘞！来人，切嘞，老尾巴，我不挨着打面的吧？少要了。这个项目连着，这当够了嘛？你妈闺女！好嘛嘞嘛，妈个都得了吧，哎，这一下都不用，我嘛别对么了吧？好嘛嘞，哥不带，搞不溜，啊，危机过。好嘛嘞，妈个都破了吧？别急，不让我。不行。好嘛嘞，开了吧。妈个，来拍吧。喂！妈个，都拍了吧呗！咱也去嘞，老回家吧，别得了嘞。好嘞，好嘛嘞，来年嘛，听到没？妈个，都死了吧！你也去。你没有味道。高。高嘛嘞。那个7了吧。来这边嘛嘛。我叫来了，我记得，记得。哦，这边这边这边。送过来。
你要不要干嘛？你要的吧，喂，那个打过来了。好嘛嘞，那我得外三，我不带。哇，完事了嘛？这可能要命了吧？小李，小李，不对，你老婆也不对，赶紧，你看。那个王这边嘛，那个丁这边嘛，那个这边。阿贝尼尔，没离开，接着吧，哥哥。哎，你干嘛干嘛？干嘛？看看这都这边嘛，妈个。阿贝尔，你要进去呀？接着点嘛嘞，妈个。得嘞，别家吧，我。把咱被编出来讲话。干啥呀？干啥呀？干啥呀？把咱被编出来。哪有你的话？妈的，都塞了。没怎么看的话，都是没事。不得，空带的。俺那七路啊，哦啊，这六桥，啊，就是这个。喂，俺们喂，喂，家我来搞嘞，那七路多好看的不？我看到这边多吧，我们那个全部都是三边坡的吧嘞。这边多啊。喂，哎他妈喂都好了，哎多。哎多啊。老板们今天的不满带，我内要酒。啊？哪里？哎，猪啊！高嘛，这边高中没？他妈的，猪一把呗，来这里聊不下了。妈个了，哎，多啊！兄弟，闹个！喂喂喂！妈的，把这难度啊！回家，我来帮你慢慢扒的去。妈个了，难度啊！
ကိုပေါ်တာကိုကပ်ဘလူးကိုနန်းဦးဝေးပါတယ်ရက်ရက်ပြန်သွားရပြန်တော့မကတော့လက်တူပါပေါ်တာကတော့ဖင်ရားနေပါတယ်အခုချိန်25ရောက်မင်္ဂလာပါလို့လိုင်းချေလို့ပြောမကတော့10မှတ်2မှတ်ပါဆင်းရပြီမကတော့တူးလက်ပါတူးလက်ပါမကတော့3လက်ပါမကတော့4လက်ပါတထောင်လောက်ယူပြရခွေကျေးတယ်နှစ်ဘက်ကအမကဒါအကောက်ပါယူလို့မရတော့ဘူးအမကကိုဝါနေပါယူလို့မရတော့ဘူးအမကတော့ဖိုးလက်ပါအဲ့လိုလေးပဲတိုက်ထားလို့ဖိုင်လက်ပါမကတော့ဖိုင်လက်ပါလိုက်လာပါတယ်ဖြည်းဖြည်းနဲ့ဒီအမှတ်လောက်တည်းကစိတ်ထားလေနည်းနည်းကြာဒီစီပဲအဲ့လိုပဲလောက်ထားတယ်ဟုတ်မကတော့စစ်လက်ပါမကတော့စစ်လက်ပါတဖြည်းဖြည်းနဲ့နီးကြလောက်ဘာဖြစ်ကြရအောင်ဝေးပါတော့ပါတော့ပါဝဲကင်းဆိုင်တော့အဲ့တော့လက်စစ်ပါတရားယူပါလေးဆယ်မှတ်ရှောက်မှတ်ပါပေါင်းဆုံးမဲ့ပေါင်းဆုံးမဲ့ဘယ်ရည်ဘယ်ရည်ကိုပေါ်တဲ့တိုက်ရတယ်လေလက်စစ်မကတော့လက်စစ်ပါပဲတပ်ပြန်ကမှတ်ရတာမြန်တယ်စိတ်ထားဟုတ်ပါဘာမှမပလိုက်ဘူးဘူးမင်းကမပလိုက်ဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုပါဒเซเว่นแล้วใช่แล้วบ่มีเซเว่นแล้วบ่โอ้ยว่าชื่อนั้นเนี่ยเอาว่าชื่อชื่อบ่เนาะชื่อชื่อเซนน่ะก็ก็7แล้วป่ะကြောက်ရတော့ပါဘယ်လိုဖြစ်လဲ။အဲ့ဒါလက်ပါမကတော့အဲ့လက်ပါမကတော့လိုက်လာပါ။ဟောလေကြောင်းလို့မှာ။မတ်မစကားပြောမတ်ဒီမစကားပြောပဲ။ကျန်စီတာပါ
라인 잡아 안 막아라. 라인 잡아. 哎，这边，这边说难了，但错的我全看了，阿兵没去。哈哈哈哈哈！好嘞，哎，这边。但谁了谁了？我没得我去的，得了。完了。好，出来，我。不错呢，啥他妈谁没？好，看你家的。要来电话多半平，你要干嘛？算了。哦，他妈奥迪 C 啊！阿妹，来呀，来啦，来谁？来啦，哇哦吧，十点半，十点半吧，我。宝马那边会要带你，宝马那边多少？十点半多少？记得记得记得！哎谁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 ？哎谁来呗？哎谁哎谁？张小姑娘。喂喂喂喂喂！那个小姑娘。天造家的，不是，天造的，天造的，没有的。哎，那个，我上网去。你看，不要打面的吧，他没在那边给我要你的。啥别给我要偷开？我不得，啥别给我帮忙没偷，帮忙没多，我你要一套的呀。那那什么？不是那。关键是你在里面，算了算了，高了高了，干啥呀？干啥呀？你谁呗？记得记得，大飞大飞，十多万十多万吧。我说那兄弟，十多万十多万吧。你就是要东西没了吧？都烂钱的都别玩，那我要大面的吧？哎呀 ，boy boy， 哎吧，好的吧？哎哎，来来来，哎哎，好的好的。我说那 boy 哟，要钱都来哇。我的，我不得，我不得，我不得，他们五幺多，五幺多，哎，他们五幺多的，比手，比手，比手，哎，对对对，哎，喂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 ，
တော့ကားစီရတော့ပဒီဝင်ဆိုင်နေပါလေဒီပဲချက်ခတာလေဟာငါတော့မသိဘူးဘယ်လိုလဲဘယ်လိုလဲဘယ်လိုလဲတို့တော့ပွဲတော့ပြီးတော့ဒုတိယပွဲလေးနဲ့ပြန်ပြီးတော့စောင့်မျှော်ပေးကြပါအောင်နော်ဒီပြတ်စားပြီးတော့တောင်းတယ်ဟိုကပေါ်တော့အလုံးတက်သွားတာအားပြီးပါဒီမဲကဒီမဲကအားကစားကြပါလားတောင်းနေပါလားတောင်းနေပါလား